Bravo! စပိန်နိုင်ငံကနေလွတ်လပ်ရေးကြေညာပြီးခွဲထွက်ဖို့မေဇနာခံယူပွဲကြံဖတ်မှုအထင်ငေါ်တွေနဲ့ပြီးစီးတဲ့နောက်ကာတလိုနီးယားပြည်နယ်အစိုးရဟာလွတ်လပ်ရေးအတွက်နောက်ခြေတလှမ်းဖို့တကားပိတ်အစည်းအဝေးပြုလုပ်ခဲ့ပါတယ်ကာတလိုနီးယားအစိုးရကမဲဆုစုပေါင်းရဲ့90ရာခိုင်နှုန်းကစပိန်ကခွဲထွက်ရေးကိုထောက်ခံတယ်လို့ကြေညာထားပြီးဒီမေဇနာခံယူပွဲကိုရဲကအင်အားသုံးဖြိုခွင်းခဲ့တာကြောင့်လူ650လောက်ထိခိုက်ဒဏ်ရာရခဲ့ပါတယ်စပိန်အစိုးရကတော့ဒီရုပ်ောက်ပွဲမှာတရားမဝင်ဘူးလို့ကြေညာချက်ထုတ်ထားပါတယ်ကြံဖတ်မှုတွေဖြစ်ခဲ့တဲ့အတွက်စပိန်နဲ့ကာတလိုနီးယားပြည်နယ်ကြားတစ်ဖက်နဲ့တစ်ဖက်မယုံကြည်အချော့မပေးမှုတွေပုံများလာပြီးကြီးမားတဲ့နိုင်ငံရေးအခက်အခဲနဲ့ရင်ဆိုင်ကြရဖို့ချီပါတယ်။တင်းနလာနေ့ကအစည်းအဝေးကိုကာတလိုနီးယားပြည်နယ်သမ္မတချားပြူဒီမောက်ကဦးဆောင်ပြီးမဲဆန္ဒခံယူပွဲရလဒ်ကိုအတည်ပြုပေးဖို့အဆိုပြည်နယ်လွှတ်တော်ကိုအဆိုတင်သွင်းဖို့ကိုလည်းဆွေးနွေးခဲ့ကြပါတယ်။စပိန်နိုင်ငံဝန်ကြီးချုပ်မာရီယာနိုရဂျိုင်းဟာလည်းသူ့အာဏာရပါတီခေါင်းဆောင်တွေနဲ့တွေ့ဆုံပြီးဆယ်စုနှစ်တွေအတွင်းမှာအကြီးမားဆုံးဒီပြဿနာကိုဘယ်လိုဖြေရှင်းကြမလဲဆိုတာကိုဖြေချဖို့တွတ်တော်ကိုအဆိုပြုဖို့ရှိနေပါတယ်။သူဟာစပိန်နိုင်ငံရဲ့ရွေးချယ်ခွင့်တွေကိုဖြေချဖို့တိုက်ခိုက်ဆိုရှယ်လစ်ပါတီခေါင်းဆောင်တွေနဲ့လည်းတွေ့ဆုံဖို့ရှိနေပါတယ်။